လို့ကျွန်တော်ကောင်းစင်လေးပေးထားပါတယ်ဘောနောပျောက်တဲ့သူရှင်လုကာခရစ်ဝင်အခန်းကြီး15မှာကျွန်တော်ကြည့်တဲ့အခါမှာသခင်ရှုခရစ်တော်ဖျားရှင်ဘောနောပုံဥပမာလေးပေးပြီးမှပြောတဲ့အရာလေးဟုတ်ပါတယ်အပိုင်ငယ်လေးမှာတိုးတကောင်ပျောက်ရင်99ကောင်တော်တိုးတို့ကိုတောတွင်ထားခဲ့ပြီးမှပြောက်သောသူတကောင်ကိုမတွေ့မီတိုင်အောင်တွား၍မရှာဘဲနေမီလောတွေ့ပြီးနှင့်ဝမ်းမြောက်သောစိတ်နှင့်ပခုံးပေါ်မှတင်ထမ်း၍မိမိအိမ်သို့ရောက်သောအခါအဆွေခင်ပေါ်အိမ်ကြီးချင်းများကိုခေါ်၍ပြောက်သောသူကိုငါတွေ့ပြီးငါနှင့်အတူဝမ်းမြောက်ကြလောဟုဆိုတတ်သည်မဟုတ်လောအပိုင်ငယ်ခုနှစ်ထိုနည်းတူဖြောင်းမတ်၍နောင်တရစရာအကြောင်းမရှိသောသူ99ယောက်တို့၌ကောင်းကင်သားတို့သည်ဝမ်းမြောက်ခြင်းရှိသည်ထက်နောင်တရသောလူစုတယောက်၌သာ၍ဝမ်းမြောက်ခြင်းရှိသည်ဟုငါဆို၏။ဒီနေ့နှုတ်ကပတ်တော်အဖြစ်ရောက်စီတိုင်းဖာဖျားရှင်သူပဲဆက်လက်ချီးမြှောက်ကောင်းချီးပေးပါစေ။ဓမ္မသခင်ယေရှုခရစ်တော်ဖော်ပြခဲ့တဲ့ပုံဥပမာလေးပေါ့နော်။သူတရားမှာတကောင်ပြောက်သွားရင်99ကောင်ကိုထားပြီးတော့မှအဲ့တကောင်ကိုမရှာဘဲနေမလားတဲ့။99ကောင်တော့ရှိတာပဲဆိုပြီးအဲ့ဒီပုံမှာချိန်နှက်ပြီးပြောက်သွားတဲ့တကောင်ကိုပြစ်ထားတတ်တဲ့အဖဖရာသခင်မဟုတ်ဘူးထိုထာဝရရှင်ဖရာသခင်နာမသာယုံပုံချပါစေ။အာနေသွားတဲ့သူပျောက်ဆုံးသွားတဲ့သူလဲပြူသွားတဲ့သူကိုဖရာသခင်ကစိတ်ဝင်စားတာဖြစ်တယ်။ပျောက်ဆုံးမှုကနေပြန်တွေ့ရှိခြင်းအတွက်ဖရာသခင်ကစိတ်ဝင်စားတာဖြစ်တယ်။ဘုံဘုမာမာတော့ဒီတကောင်ပြန်တွေ့တဲ့အခါမှာအရန်ဝမ်းမြောက်ပြီးတော့မှပေါ့နော်။ကောအင်းကြီးချင်းတွေကိုတွေ့ပြီးတော့ငါနဲ့အတူဝမ်းမြောက်ကြငါတူတကောင်ပျောက်သွားတယ်ပြန်တွေ့တယ်ပေါ့နော်99ကောင်ကတော့ရပြီစိတ်ချရပြီကိုချံဝိုင်းနေမှာပေါ့နော်ကိုရဲ့ထိမ့်သိမ့်မှုအောက်မှာရှိနေတယ်ဒါပေမဲ့ပျောက်သွားတဲ့တကောင်အတွက်ချင်းသေးပဲဆွဲသွားမလားဝမ်းပဲဆွဲသွားမလားဘယ်ကြောက်ထင်းမှများကြနေတယ်ဆိုတော့ပူပင်တော့ကစိတ်သူထိန်ကရှိတယ်လို့ပဲထာဝရဘုရားသည်ကျွန်တော်ရဲ့သူထိန်ဖြစ်တော်မူတယ်။ဒါကြောင့်မလို့ပျောက်တဲ့သူကိုဘုရားရှင်ကစိတ်ဝင်စားတယ်၊လက်ရှာတယ်ပေါ့နော်။ပြောင်းလဲပြီးဆက်ကပ်ပြီးအနံ့ပြီး99ရောက်တော့သူထက်ပေါ့နော်။ဟိုပျောက်သွားတဲ့သူကိုပြန်ရတဲ့အခါမှာကောင်းကင်သားတွေကအယံဝမ်းမြောက်တယ်လူစုတယောက်နဲ့တာ၍ဝမ်းမြောက်ခြင်းရှိကြသည်ဟုငါဆို၏ဟုတ်ပေါ့နော်။နောင်တရတဲ့ပြီးတော့မှဘုရားရှင်ရှိပြန်လာတဲ့သူလဲသွားတဲ့တွေကနေမတ်တက်ပြန်ရသွားတဲ့သူပုံမှန်လမ်းမှာပြန်လျှောက်သွားတဲ့သူအတွက်အဖဖရာရှင်ကဝမ်းမြောက်ဝမ်းသာမှုရှိတယ်ပျောက်ဆုံးမှုကိုပြန်တွေ့ရှိခြင်းတည်းမှာဝမ်းမြောက်တယ်လေအမှန်တော့ပြောမဆိုကျွန်တော်တို့ကိုယ်တိုင်အားလုံးဖရာရှင်ထံတော်ဘာကနေပြီးတော့မှပျောက်ဆုံးနေခဲ့ကြတော့သူများဟုတ်ပါလေဒါကြောင့်အဖခမီးတော်ကသားတော်ယေရှုခရစ်တော်ကိုဆေလွှတ်ခဲ့တယ်သခင်ယေရှုခရစ်တော်ကလည်းကောင်းကင်ကနေလူလောကထဲသူပါလာလို့လည်းဆိုတဲ့ခါမှာပြောက်တဲ့သူတွေကိုရှာဖို့ရန်သူလာခဲ့တာဖြစ်တယ်ပေါ့နော်ပျောက်ဆုံးနေတဲ့ကျွန်တော်ညီမကိုသူကိုယ်တိုင်လာရှာတယ်ရှာပြီးတော့မှတွေ့ပြီးတော့မှကယ်တင်ပေးတဲ့ဘုရားဖြစ်တဲ့ထိုဖာဖျားရှင်နာမသာယုံပုံကြည်ပါစေဒါကြောင့်သူ့ရဲ့ကယ်တင်ခြင်းကလူသားတိုင်းအတွက်ဖြစ်နေတယ်ပျောက်ဆုံးမှုအလုံးတွေကလည်းသူ့ရှိကိုပြန်လဲရောက်ရှိဖို့အတွက်ဘုရားသခင်ရဲ့အလိုတော်ဖြစ်တယ်ပေါ့နော်ဒါကြောင့်ကျွန်တော်ညီမဒီဘုရားကြီးစုတော်ကြောင့်ပြောက်ဆုံးမှုထဲကနေပြန်လဲပြီးလမ်းမပေါ်ကိုပြန်ရောက်ရတယ်ကဲတင်ရင်စစ်ချမှုရရတယ်ဖရားပြင်ဆင်ပေးတဲ့လမ်းပေါ်မှာရှောင်းလန်းနိုင်ဖို့အခွင့်အဖဖရားသခင်စီရင်ပြင်ဆင်ပေးတဲ့ထိုဖရားသခင်နာမတာယုံပုံချီလျက်မင်္ဂလာရှိပါစေဒါရင်သာမကောက်ဘောနော်ကျွန်လူကပြောက်ဆုံးရကနေပြန်တွေ့တဲ့အခါမှာလမ်းမပေါ်ရောက်တဲ့အခါမှာဝမ်းမြောက်စရာဖြစ်တယ်လို့ဖရားသခင်ကျွန်တော်တို့ကိုပြုစီခြင်းနဲ့အရာတစ်ခုလဲနှုတ်ကပတ်တော်ထဲမှာကျွန်တော်တို့ကြည့်ရအောင်ရှင်ယကုဩဝါဒစာအခန်းကြီး5အငယ်19-20ဖြစ်ပါလေရှင်ယကုဩဝါဒစာအခန်းကြီး5အငယ်19-20မြေအကိုတို့တင်တို့တွင်တစုံတယောက်သောသူသည်တမာတရားလမ်းမှလွဲသွား၍သူတပါးသည်ထိုသူကိုပြန်စေလျင်မူကအပြစ်ရှိသောသူကိုမှားယွင်းသောလမ်းမှပြန်စေသောသူသည်ဝိညာဉ်ကိုသိခြင်းမှကယ်တင်၍များစွာသောအပြစ်တို့ကိုဖုံးအုပ်တတ်သည်ဟုထိုသူသည်သိမှတ်စေ။ဒီမှာတမန်ကျမ်းစာမှာပြောလဲဆိုတော့ကျွန်တော်တို့လုပ်ရမယ့်အလုပ်တစ်ခုရှိနေတယ်ပေါ့နော်။
တင်းတို့တွင်တစုံတယောက်တော်သူသည်တမတရားလမ်းမှလွဲသွား၍တစုံတယောက်မိသားစုထဲမှာဖြစ်နိုင်တယ်မိတ်ဆွေတငယ်ချင်းထဲမှာဖြစ်နိုင်တယ်စသည်အဖြစ်ပေါ့နော်တမတရားလမ်းကနေလွဲသွားတယ်ခုနတူတရားမှာတကောင်ပျောက်သွားတယ်လို့ပဲအာနေသွားတယ်ရင်သွားတယ်ပျောက်သွားတယ်ဖယားရှင်ရဲ့မျက်မှောက်တော်မှာစပြောက်ပြီအဲ့ဘောနော်အချင်းချင်းမိတ္တာရဖွဲ့မှုတွေကနေပျောက်သွားပြီဒီခါမှာကျန်းစာကဘာပြောလဲဆိုတဲ့ခါမှာတမတရားလမ်းမှလွဲသွား၍သူတပါးသည်ထိုသူကိုပြန်စီလျင်မှုကပြန်စီတယ်ပျောက်ဆုံးရာမှာရှိနေတဲ့သူရှိကိုပြန်စီတယ်ဆိုတဲ့ခါမှာသူရှိကိုတွားဖို့ရန်ဖြစ်တယ်သူနဲ့ထိတွေ့ဖို့ရန်ဖြစ်တယ်သူကိုပြန်လဲတိဆောက်ပေးဖို့ရန်ဖြစ်တယ်။သူရဲ့အတွင်းမှာရှိတဲ့ဒဏ်ချက်တွေဒဏ်ရာတွေကိုသခင်ယေရှုခရစ်တော်ရဲ့နာမ၌ကုသပေးဖို့ရန်ဖြစ်တယ်။ပြန်လဲကျမ်းမာဖို့ဖြစ်တယ်။ပြန်လဲပြီးတော့မှမိတ္တဟရဖွဲ့လာဖို့ရန်ဖြစ်တယ်။ပျောက်ဆုံးခြင်းတွေကနေပြန်လဲတွေ့ရှိဖို့ရန်ဖြစ်တယ်ပေါ့နော်။အဲ့လိုသူကိုပြန်စီတဲ့သူအဲ့ဒါသင်လဲဖြစ်နိုင်တယ်ကျွန်တော်လဲဖြစ်နိုင်တယ်။ဘုရားကအဲ့လိုအသုံးပြုရှင်းတယ်။ပျောက်နေတဲ့နေရာကနေတစုံတစ်ယောက်သောသူကိုပြန်စီဖို့ဘုရားသခင်တင်တဲ့ကျွန်တော်ကိုခံထားတာဖြစ်တယ်။ပျောက်ဆုံးနေသောသူကိုရှာပြီးတော့မှဘုရားရှင်ရှိမှပြန်လှည့်ပြီးတော့မှပို့ဆောင်ပေးဖို့အတွက်ဘုရားသခင်ကအလိုတော်ရှိတာဟုတ်တယ်။အပြစ်ရှိသောသူကိုပါရင်တော်လမ်းမှပြန်စီသောသူသည်ပျောက်သွားတယ်လဲသွားတယ်သူ့မှာအပြစ်လည်းရှိနေပေါ့နော်။မြတ်သောအပြစ်လောကမှာဘယ်လိုလဲဆိုတော့အပြစ်ရှိတယ်ဆိုလို့ရှိရင်သူ့ကိုအပြစ်ပေးလိုက်တာပေါ့နော်။နောင်ချင်းမစေးဆိုပြီးအပြစ်ပေးလိုက်တာကတခါလေးမိလျော့အောင်ပေးပြစ်လိုက်တာပေါ့နော်ဒါမျိုးမဟုတ်ဘူးမိသွားဖို့မဟုတ်ဘူးအပြစ်ရှိတယ်လူကအာနေတတ်တယ်ရိုင်တတ်တယ်လဲတတ်တယ်မှားတတ်တယ်လူသားကိုလည်းအပြစ်အများကြီးရှိတဲ့သူပဲဒါမဲ့ဖရာသခင်ကအဲ့ဒီအပြစ်ကိုခွင့်လွှတ်ပေးတယ်ဖရာနာမှာပုံကြည့်ပါစေအချင်းချင်းမှာအပြစ်ပြုမိတဲ့အရာအတွက်လမ်းမှန်ပေါ်ပြန်မလာရဲတော့ဘူးအပြစ်ရှိတဲ့အတွက်ကြောင့်မလို့ငကုံမိတ္တရာဖွဲ့ခြင်းနေရာမှာသူပြန်မရက်တည်နိုင်တော့ဘူးဒီခါလေသူ့ရဲ့စကားလွန်ကျူးမှုကြောင့်သူ့စကားနဲ့သူပြန်အချီနှောင်ခံပြီးတော့မှပြန်လာဖို့ခက်ခဲနေတယ်စသည်အပြင်အမျိုးမျိုးရှိတယ်ဘုရားသခင်ရှိကနေပျောက်သွားတယ်မိမ့်မှန်တော့မိတ္တရာဖွဲ့ခြင်းကနေပျောက်သွားတယ်တမန်တရားလမ်းမှာရှောက်နေခြင်းကနေပျောက်သွားတယ်အဲ့ဒီအပြစ်ရှိသောသူလွန်ကျူးမှုတစ်ခုခုပြုမိပြီးတော့မှရွေ့သွားတဲ့သူအပြစ်ရှိသောသူကိုမာယွင်းတော်လမ်းမှပြန်စီသောသူသည်အဲ့ဒီအပြစ်ရှိတဲ့သူကိုမာယွင်းတဲ့လမ်းကနေပြန်လာစီဖို့ရန်အတွက်သူ့အပြစ်ကိုခွင့်လွှတ်နိုင်တဲ့အဲ့ဒီခွင့်လွှတ်ခြင်းတွေနဲ့ပြေဝဖို့ဖျားရှင်ကောင်းချီးပေးပါစေအပြစ်ရှိနေတဲ့သူကိုကျွန်တော်တို့ခွင့်မလွှတ်နိုင်မချင်းသူ့ကိုကျွန်တော်တို့ပြန်မခေါ်နိုင်ဘူးဖြစ်တယ်သူ့ကိုလမ်းမှာပေါ်ကိုကျွန်တော်တို့ပြန်မတင်ပေးနိုင်ဘူးဖြစ်တယ်ပြန်ပြီးဝိညာဉ်ရေးရလမ်းမှာမသွေးဆောင်နိုင်ဘူးဖြစ်တယ်။ဒါကြောင့်မလို့အပြစ်ရှိသောသူကိုလမ်းမှန်ကိုပြန်တက်လာနိုင်ဖို့ပြန်ခေါ်နိုင်ဖို့အတွက်ဥစွာကြောထဲမှာအပြစ်ခွင့်လွှတ်ခြင်းရှိပါ။သူအပြစ်ပြုမိတယ်ကိုယ်ကိုလည်းဘုရားအပြစ်လွတ်လို့အပြစ်လွတ်ထားတာဖြစ်တယ်။ဒါကြောင့်မလို့အချင်းချင်းလည်းပြန်ပြီးအပြစ်လွတ်ခြင်းရှိဖို့ဘုရားသခင်ကအလိုတော်ရှိတယ်။ဒါကြောင့်သူအပြစ်ကိုလွတ်ပြီးတော့မှသူ့ရဲ့နေရာမှန်ကိုပေါ့နော်ပြန်စီသောသူသည်သူကိုခွန့်လွတ်သေးတာမကသူကိုအပြစ်သားတယောက်လို့မမြင်တော့ဘဲနဲ့အပြစ်လွတ်လိုက်ရင်အပြစ်သားလို့မမြင်တော့ဘူးမုန်တိချင်းနေရာမှာချစ်ချင်းကဝင်ရောက်ပြီးနေရာယူသွားမှာဖြစ်တယ်သူကိုမှားမြင်တဲ့လမ်းကနေပြန်စီတဲ့သူဟာဘောနော်ဖျားရှင်ကဝိညာဉ်ကိုတည်ခြင်းမှကယ်တင်၍များစွာသောအပြစ်တို့ကိုဖုံးအုပ်တတ်သည်ဟုထိုသူအားထိုသူသည်တိမှတ်စေအဲ့လိုလွတ်ဆောင်ပြီးတဲ့သူကတဲ့ဘောနော်အဲ့လိုငရေကြိုက်မယ်အရာဝိညာဉ်သိရမယ့်အရာကနေပြီးတော့မှကယ်တင်တဲ့အမှုပြောမှဆိုတော့သူကယ်တင်ခြင်းမှုအတွက်ဘုရားသခင်လှူထားပေးပြီးပြီအဲ့ဒီတည်းမှာကျွန်တော်တို့ကပါဝင်ပြီးတော့မှဘုရားအလိုတော်ကိုဆောင်ရဲဆက်ကတ်ခြင်းသာဖြစ်တယ်ဘုရားနာမှာပုံချီပါစေအဲ့လိုအငရေမရဘူးအဲ့ဒီဝိညာဉ်မဆုံးရှုံးဖို့အတွက်မာရွင်းတဲ့သူကိုလဲနေတဲ့သူကိုစိတ်ကောက်နေတဲ့သူကိုအမျိုးမျိုးကိုယ့်ကိုအပြစ်မြင်နေတဲ့သူကိုပြန်ပြီးတော့မှဖယားထံတော်ပါသူလမ်းမှာပေါ်သူတင်ပေးခြင်းကသူဆုံးရှုံးရမယ့်အရာကနေပြီးတော့မှကယ်တင်ပေးလိုက်တာဖြစ်တယ်။
သူပျက်စီးသွားမဲ့အရာကနေပြီးတော့မှကယ်တင်ပေးလိုက်တာဖြစ်တယ်အဖြစ်တို့ကိုဖုံးအောင်တတ်တယ်တဲ့ဘောနော်ဘလောက်ပဲအဖြစ်ရှိရှိဖယားမြတ်တာခံစားတဲ့သူကသူရဲ့အဖြစ်ကိုခွင့်လွတ်တယ်ဒုဒင်သာမကဖယားသခင်ကအဖြစ်ပြုမိတဲ့သူအားလုံးနောင်နာနဲ့ပြန်လာတဲ့အခါမှာအဖြစ်ကိုခွင့်လွတ်ပေးတဲ့ဖယားဖြစ်တဲ့သူဖယားနာမပုံကြည့်ပါစေအရှိတန်ဖျားရှင်ထံတော်ပါမှလာတဲ့အခါဖျားရှင်ကအံ့ဩပွေသောအမှုကိုပြုပေးတဲ့ထာဝရအဖဖရားသခင်ဖြစ်တယ်ဗောနော်ကျွန်တော်ဖိလိမုန်နဲ့မှကျွန်တော်ကြည့်တဲ့အခါမှာဗောနော်အောနဲ့တဲ့အကြောင်းကျွန်တော်တွေ့ရဗောနော်ဖိလိမုန်ဩဝါဒစာတစ်စောင်ပဲရှိတယ်တမန်တော်ကြီးရှင်ပေါလုသူရေးပေးလိုက်တာဗောနော်ဒီမှာတော့ဖိလိမုန်အိမ်မှာနေတဲ့အောနဲ့တဲ့ဘာအနေနဲ့နေတယ်လဲဆိုတဲ့အခါမှာအစီကံကျွန်အနေနဲ့သူရှိတာဖြစ်တယ်တချိန်တော့သူကြည့်ရတာပေါ့နော်ပစ္စည်းတွေပါလေအိမ်ကနေလိုချင်တတ်မှတ်တာတွေပေါ့နော်သူယူဆောင်ပြီးမှအိမ်ကနေသူထွက်ပြေးသွားတယ်ပြောမှဆိုဒီကောလောသဲကနေပြီးတော့မှယောမကိုသူထွက်ပြေးသွားတာဖြစ်တယ်ပေါ့နော်ထွက်ပြေးသွားတာဖြစ်တယ်အဲ့အခါမှာယောမရောက်တဲ့အခါမှာတမန်တော်ကြီးရှင်ပေါလုနဲ့တွေ့တာဖြစ်တယ်တမန်တော်ကြီးရှင်ပေါလုကအပိုင်ငယ်၁၀ပေါ့နော်ချီနောင်ချင်းကိုခံစင်တွင်ငါဖြစ်ပွားစီသောတာတိဟုသောသင်တို့သည်အထက်ကအတုံးမရသောသူယခုတွင်ငါနှင့်သင်သည်အတုံးရသောသူအောနဲ့သိမ့်အဖို့ငါတောင်းပန်ပါ၏အောနဲ့သိမ့်အိမ်ကနေထွက်ပြေးသွားတယ်အပြစ်ပြုမိပြီဖိလိမုန်ခွလဘုတ်ခက်တယ်ကျူးလွန်လိုက်တယ်အဲ့ဒီအချိန်တုန်းကယောမရဲ့ဒီတရားဥပဒေရပေါ့နော်အိမ်ကနေထွက်ပြီးတဲ့ကျွန်ကတတ်ပြစ်လို့ရတယ်တည်တန်းပြီးလို့ရတယ်တတ်ပိုင်ခွင့်ရှိတယ်ကျွန်ကအိမ်ကနေထွက်ပြေးပိုင်ခွင့်မရှိဘူးပြောမစို့အောနဲ့တင်ဟာတည်တန်းခံစားနေရတော့သူဖြစ်တယ်ပြောမစို့အောနဲ့တင်ဆိုတဲ့နာမည်ရဲ့အဓိပ္ပာယ်ကအတုံးဝင်တော်သူလို့အဓိပ္ပာယ်ရှိပါတယ်အောနဲ့တင်အဲ့ဒီနာမည်ရဲ့အတိပ္ပယ်ကအသုံးဝင်တော်သူအဲ့ဒီအသုံးဝင်တဲ့သူဟုတ်ပါတော့နာမည်ကအသုံးဝင်တယ်ဆိုတဲ့နာမည်ပိုင်ရှင်အောနဲ့သိဟာအိမ်ကနေမာယွင်ခြင်းအမှုပေါ့နော်တစုံတရာသူပစ္စည်းတွေပါလေခိုးယူပြီးတော့မှဖြစ်မှာပေါ့နော်ထွက်ပြေးသွားပြီးတော့မှရှင်ပေါလုနဲ့တွေ့တဲ့အခါမှာတမန်တော်ကြီးရှင်ပေါလုကမင်းပဲပြေးမလဲငါမိပြီရဲလီကိုခေါ်ပြီးတော့မှဒီမှဒီကောင်အိမ်ကနေပစ္စည်းခိုးလာဒီကောင်အစီကံကျော်ဆိုပြီးလှုပ်ထလိုက်ရင်ကျွံဘဝငကိုယ်လေးကနှိမ့်ကြရတဲ့တဲ့သူ့မှာအတတ်ခံရမှာဖြစ်တယ်။သို့တော်ညာလည်းပဲတမန်တော်ကြီးရှင်ပေါလုရဲ့နှလုံးသားကိုဒီဖိလိမုန်ဩဝါဒစာမှာကျွန်တော်တို့ရှင်းလင်းပြပြစွာမြင်တွေ့ရတာဖြစ်တယ်။အစီကံကျွံတယောက်ဖြစ်ပြီမဲ့လဲသခင်ယေရှုခရစ်တော်ကိုယထားတဲ့ရှင်ပေါလုကအဲ့ဒီသူကိုကောင်းကောင်းပြုစုပြီးတော့မှအပြစ်ပြုမိရာလမ်းကနေပြီးတော့မှပြန်ပွားနိုင်ဖို့အတွက်သူကောင်းကောင်းလေးပြင်ဆင်ပေးလဲဆိုတာတွေ့ရတယ်ဖျက်ရှင်နာမဘုန်းကြီးပါစေအဲ့ဒီခေတ်ကကျွန်စနစ်ကိုလည်းအသိတော်ကမချိုက်မနှက်သက်တဲ့အတွက်ကြောင့်ပေါ့နော်တမန်တော်ကြီးရှင်ပေါလုကဒီနည်းအားဖြင့်ဝိညာဉ်ရေးရာအားဖြင့်ကျွန်စနစ်ကိုလည်းသူကတိုက်ဖြတ်ခဲ့တဲ့အကြောင်းလေးဒီတဲမှာကျွန်တော်တို့တွေ့ရှိရတာဖြစ်တယ်ပေါ့နော်ငါဖြစ်ပွားစီသောသာတိဟုသောတင်းဒီအထက်ကအတုံးမရသောယခုတင်းနဲ့ငါအတုံးရသောအောနဲ့သိမ့်ဖို့ငါတောင်းပန်နေစကြရအောင်ထိုသူကိုတင့်တန်သောငါပြန်စီသည်ဖြစ်၍သူကိုငါယဉ်သွေးကဲ့သို့မှတ်လျက်လက်ခံလောပြန်စီတယ်အပြစ်ပြုမိခြင်းတွေကလည်းကောင်းကောင်းပြုစီပြီးနောင်တနဲ့ပြန်လဲဆက်ကပ်အနံပြီးတော့မှပြန်ခိုင်းတယ်တမန်တော်ကြီးရှင်ပေါလုရဲ့နှလုံးသားအစီကံကျွန်းကိုသူဘလို့မှတ်တယ်လဲဆိုတဲ့ခါမှာသူကငါယင်သွေးကဲ့သို့မှတ်လျက်လက်ခံတော်ရှင်ပေါလုကသူယင်သွေးပြောမယ်ဆိုသူသားအရင်လိုအစီကံကျွန်တယောက်ကိုအဲ့ဒီလိုသူခံယူတာဖြစ်တယ်အစီကံကျွန်တော်ဝေဝဲကျွန်တတ်ချင်တတ်ပြစ်လို့ရပြီးတော့အပြစ်ပြုထားတဲ့သူထွက်ပြေးလာတဲ့သူဒါပေမဲ့တမန်တော်ကြီးရှင်ပေါလုကကောင်းကောင်းလေးပြုစုပေးတယ်ပြီးတဲ့အခါမှာဘလို့ဘလောက်ထိတောင်သူနှလုံးသားကငါယင်သွေးကဲ့သို့မှတ်ပါဆိုပြီးတော့မှဖိလိမုန်စာဆောင်ပေါ့နော်ဒီမှာတော့စာဆောင်2ဆောင်ပေါ့နော်ဖိလိမုန်နဲ့ကောလောသဲစာဆောင်2ဆောင်ရေးပြီးပေးလိုက်တာဖြစ်တယ်ဖိလိမုန်လက်ထဲကိုဖိလိမုန်လက်ထဲရောက်တယ်ဒါကြောင့်ငွေချမ်းဆောင်ထဲမှာရှိနေတာဖြစ်တယ်ပေါ့နော်ဒီစာဆောင်ကိုလမ်းမှာဖျောက်ဖျက်ပြီးတော့မှအောနဲ့တင်ကတခြားကိုထပ်ထွက်ပြေးသွားလို့ရှိရင်ဒ
ီစာဆောင်လဲကျမ်းစာထဲမှာရှိမှာမဟုတ်ဘူးပျောက်ဆုံးနေမှာဒါပေမဲ့ all the thing ကအမှန်တကယ်ပြောင်းလဲဆက်ကပ်ပြီးမှသူပြန်ခဲ့တယ်ဆိုတာကိုကျွန်တော်နားလေရတယ်ပိုက်ငယ်73ဧဝံဂေလိတရားကြောင့်နောက်ဆက်ချင်းကိုခံစင်တယ်သူဒီငါ၏ကိုစားပြုစုမိအကြောင်းသူကိုငါထားခြင်းတော်လဲတင်ဒီငါနဲ့ယေရှုပြုရတဲ့အနိုင်ပြုရတကယ်တော့မဟုတ်အလိုရောက်ပြုခြင်းတော်စိတ်ရှိသည်ဖြစ်၍တင်းအခွင့်မရှိရင်ငါအလင်းမပြုလို့တမန်တော်ရှင်ပေါလုကသူခေါ်ထားခြင်းပါလေသူပြုစုထားလိုက်တယ်အရန်ကောင်းပြီဒါမဲ့တမန်တော်ကြီးရှင်ပေါလုကအရန်တစ္ဆာရှိတယ်အောင်းတဲ့တင်ရဲ့ပိုင်ရှင်ကရှင်ပေါလုမဟုတ်ဘူးရှင်ပေါလုကလူကောင်းဖြစ်အောင်ပြုစုပေးလိုက်တယ်။အောနဲ့တင်ရဲ့ပိုင်ရှင်ကဖိလိမောဖြစ်တယ်။ဒါကြောင့်မို့လို့တမန်တော်ကြီးရှင်ပေါလုကသူခေါ်ထားခြင်းပေမဲ့မခေါ်ထားဘူး။သူပြုစုထားပေမဲ့သူမခေါ်ထားဘူး။မူလပိုင်ရှင်ဖိလိမောရှိကိုပြန်လွှတ်ပေးတယ်။ကောင်းကောင်းပြုစုပြီးမှသူပြန်လွှတ်ပေးလိုက်တယ်။ပြန်ပေးလိုက်တယ်။တခါတည်းကျွန်တော်တို့ကိုပြုစုထားတယ်ကိုပြင်ဆင်ထားတယ်ဆိုရင်တော့ဘောနော်မပေးချင်တော့ဘောနော်ငါပြုစုထားတာငါအဖြစ်ပြောင်းလဲတာငါဟုတ်ဘူးသူ့ရဲ့မူလပိုင်ရှင်ရှိတယ်သူယက်တည်ရမယ့်နေရာရှိတယ်သူတကယ်သစ္စာနဲ့အလုပ်လုပ်ရမယ့်နေရာရှိတယ်ကျမ်းစာကပြန်စီတော့သူဘောနော်ငရဲကနေဝိညာဉ်သိခြင်းကနေကယ်တင်ပေးတဲ့သူဖြစ်တယ်အယံမင်္ဂလာရှိတာဖြစ်တယ်ဘုရားအလိုတော်နဲ့ညီတာဖြစ်တယ်အောနဲ့တဲ့ကိုကောင်းကောင်းလေးပြုစုပြီးတော့မှသူထားခြင်းပေမဲ့မူလပိုင်ရှင်ထံကိုသူပြန်ပို့ပေးပါလေထိုမှတပါတင်းဒီသူကိုအစဉ်ရစေခြင်းကသူဒီတင်းနေခဏခွာသွားသည်ဟုဆိုเสียရှိ၏ခံယူချက်အရန်ကောင်းတယ်ပေါ့နော်ဖိလိမုန်ဒေါသထွက်နေလောက်တယ်ကြုံဖြစ်တဲ့အတွက်သူအမြင်မြင်လှုပ်ဆောင်ပြစ်လိုက်လို့ရတယ်ဒါပေမဲ့လည်းပြောတဲ့စကားအရန်ကောင်းတယ်အစဉ်ရဖို့ခဏခွာသွားတယ်တခါလေကျောရှိကခဏဆုံးရှုံးသွားတဲ့အရာတွေကအမြဲရဖို့အကြောင်းဖြစ်ဖို့ဘုရားပြင်ဆင်ပေးနေတာလေဖြစ်တယ်ဘုရားနာမပုံကြည်ပါစေကျွန်တော်တို့စိတ်ဆိုးတာတို့စိတ်ပြတ်တာတို့ထက်ဘုရားလက်ထက်မှာအပ်ပြီးတော့မှဆူတောင်းပေးတာအကောင်းဆုံးဖြစ်ပါတယ်ထို့သို့ဆိုတော့အစီကံကျွန်ကဲ့သို့ရမည်ဟုမဆိုလိုငါ၌အထူးဖြင့်ချစ်တော်ညီသင်၌ကဇာတိအဖြစ်ဖရာသခင်အဖြစ်၎င်းတာရွေ့ချစ်တော်ညီကဲ့သို့ရမည်ဟုဆိုလိုသည်ကျွန်အနေနဲ့သူပေးမပြန်ကျွန်တယောက်ကိုကျွန်လိုမထားဘူးညီအရင်လိုထားဘူးပြောမယ်ဆိုရင်ကျွန်စနစ်ကိုတမန်တော်ကြီးရှင်ဘောလူကိုယ်တိုင်ကဝိညာဉ်ရေးရာပိုင်းကနေပြီးတော့မှသူတက်ခိုက်လိုက်တာဖြစ်တယ်ပေါ့နော်နိုင်ငံရေးအရာပေါ့ယောမအရဲ့တရားအရာဆိုရင်မရဘူးဒါပေမဲ့သူရဲ့ဝိညာဉ်ရေးရာတဲမှာသူကိုယ်တိုင်ကျုံကိုညီလို့ဖိလိမုန်ကိုလည်းကျုံလို့မဟုတ်ဘူးမင်းရဲ့ညီလို့ဘောနော်လုံးဝကျုံစနစ်ပပြဖို့အသိန်းတော်တဲမှာကျုံစနစ်မရှိဖို့ရှင်ဘောလူကဝိညာဉ်ရေးရာနဲ့ထုံနီးခဲ့သူသူလှုပ်ဆောင်ခဲ့တယ်ဆိုတာကိုနားလည်ရပါတယ်အဲ့ဒီခါမှသူပြန်သွားတယ်သူ့မှာအပြစ်တင်စရာအကျွေးတစ်ခုခုရှိမယ်ဆိုရင်သူ့အကျွေးလို့မမှတ်ပါနဲ့ငါရဲ့အကျွေးလို့မှတ်ပါတယ်ရှင်ဘောလူကငါပြန်လာတဲ့အခါမှာဆက်ပေးပါမယ်မာရင်တဲ့သူအပေါ်မှာအဲ့ဒီလောက်ထိတာဝန်ယူမှုတာဝန်ခံမှုအာမခံမှုပေးနိုင်တဲ့အထိသူကိုယ်တိုင်ပြုစုပေးလိုက်တာဖြစ်တယ်လုံးဝတာဝန်ယူပြီးတော့မှလူကောင်းသူကောင်းဖြစ်အကောင်းဆုံးပြန်လည်ပြီးတော့မှပို့ဆောင်ပေးလိုက်တယ်ဆိုတာကိုနားလည်ရတယ်ဒါကြောင့်မလို့ကနေ့နှုတ်ပတ်တော်ကနေကျွန်တော်အားပေးခြင်းလေရှင်လူက15ပါပျောက်တော်သူတကောင်အတွက်ပြန်ရှာလေရှင်ရကုတ်ခန်းကြီး9ရက်ပါပျောက်သွားတဲ့သူလမ်းမသွားတဲ့သူအပြစ်ရှိတဲ့သူကိုလမ်းမကိုပြန်ပို့တဲ့သူဟာအဲ့ဒီသူရဲ့ဝိညာဉ်ကိုကယ်တင်တဲ့သူဖြစ်တယ်သူရဲ့အပြစ်ကိုဖုံးအုပ်တယ်ဖိလိမောဒီမှာကြည့်တဲ့အခါတမန်တော်ကြီးရှင်ဘောလူကအဲ့ဒီအလုတ်ကိုပြီးပြီးပြင်ပြင်ကျွန်တော်တို့နှုတ်ကပတော်တဲ့မှာသူလှုပ်ဆောင်ပြသွားတာကိုကျွန်တော်တို့တွေ့ရပါတယ်။ဒါကြောင့်ခဏိအားပေးခြင်းနဲ့အရာလေးကတော့တစ်ချက်ပါ။ပျောက်ဆုံးနေသောသူများအတွက်ဖရာသခင်ရှိပြန်စေဖို့သင်နဲ့ကျွန်တော်ရှိနေတဲ့အရာတွေထက်ပျောက်နေတဲ့အရာပေါ်မှာစိတ်ဝင်စားမှုရှိဖို့
ဖရာရဲ့မေတ္တာနဲ့ပြန်လဲပြီးတော့မှချီနောင်ဖို့ဖရာရဲ့မေတ္တာနဲ့ဖရာမျက်မှောက်တော်ကိုပြန်လဲပြီးတော့မှသွားစီဖို့တခါလေအချိန်ကြီးအရန်ဆိုးသွားတာဖြစ်ခြင်းဖြစ်လိမ့်မယ်ဒါပေမဲ့ဖရာမေတ္တာနဲ့ပြန်လဲထူမှတ်ပြီးဒီကာလမိသားဟရာဖွဲ့ခြင်းအရာမှသူပြန်လဲရှိလာဖို့ဖရာကိုးကွယ်ချီးမွမ်းခြင်းအရာမှပြန်လဲရှိလာဖို့ဝိညာဉ်အာအင်တကိုးရီနဲ့ပြန်လဲမတ်တက်ရလာနိုင်ဖို့တမန်တော်ကြီးရှင်ပေါလုကတော့အဖြစ်တွေအားလုံးဖုံးအုပ်ပေးတယ်ဖိလိမုန်ကိုလည်းကြုံခဲ့သူတော်မဟုတ်ဘူးညီခဲ့သူခံယူဖို့အထိသူသားရင်းခဲ့သူမှတ်ဖို့အထိသွန်သင်ဆုံးမပေးတယ်စာရေးပေးတယ်မေတ္တာရက်ခံတယ်တောင်းပန်စာလေးသူရေးပေးတယ်ဒီနေ့ကျွန်တော်တို့အားလုံးရဲ့အသက်တာမှာလည်းထိုနည်းတူဒီနေ့ကျွန်တော်တို့ရှိနေတဲ့အတိုင်းဖို့ပဲနဲ့မိသားစုထဲမှာပြောင်းနေတော့သူရှိတတ်တယ်မထင်ပါနဲ့ဖယားနဲ့ကင်းကွာနေတော့သူရှိတတ်ပါတယ်ပြန်ပြီးဖယားနဲ့မေတ္တာရဖွဲ့စီဖို့ဖယားမျက်မှောက်တော်မှာပြန်လဲရောက်ရှိဖို့အသင်းတော်မှာပျောက်သွားတဲ့သူတွေရှိလိမ့်မယ်မလာအေးတာပဲဆိုတာမျိုးမဟုတ်ဘူးသူမလာလို့လည်းဘာမှမထူပါဘူးဗိမာန်တော်မှာလူတွေဒီလောက်အများကြီးရှိတာပဲဆိုတဲ့အရာမျိုးမဟုတ်ပါဘူးကျမ်းစာက99ကောင်ထက်ပျောက်သွားတဲ့တကောင်ကိုစိတ်ဝင်စားစေတယ်ပျောက်ဆုံးသွားသောသူနောက်ကိုလိုက်စေတယ်လမ်းမှန်ကိုပြန်လဲပြီးတော့မှတက်မှတ်စေတယ်အပြစ်ရှိရင်လည်းအပြစ်ကိုဖုံးအုပ်စေတာဖြစ်တဲ့အတွက်ကိုရောကျွန်တော်အသက်တာကျမအသက်တာသည်ပျောက်ဆုံးနေသောသူများကိုပုံမစိတ်ဝင်စားဖို့သူတို့နောက်ကိုလိုက်နိုင်ဖို့ခေါ်အားပေးပါဖယားဖော်ပြပါလိမ့်မယ်ဘသူရှိသွားပါလို့ဖုရားပေါ်ပြလိမ့်မယ်ဘသူရှိကိုဖုံးဆက်ပါလို့ဖုရားသခင်ပေါ်ပြပါလိမ့်မယ်ဘသူကိုလည်းမေတ္တာနဲ့လုံးဝခွင့်လွတ်တဲ့စကားပြောပါလို့ဖုရားရှင်ဝိညာဉ်တော်အားဖြင့်ပေါ်ပြပါလိမ့်မယ်ထို့အမှုများကိုကျွန်တော်တို့ပြုခြင်းအားဖြင့်ဖုရားသခင်ရဲ့နိုင်ငံတော်အင်းမြေပေါ်မှာဆက်လက်ထူထောင်သွားဖို့ဖြစ်တဲ့ဖုရားနာမပုံချီးပါစေကျွန်တော်အသက်တာအတိတ်ကိုအတူတကွဆက်ကအနှံ့ဆုတောင်းကြပါစို့